အားလုံးပဲမင်္ဂလာပါဒီနေ့မှာတော့မြန်မာနိုင်ငံမှာရဟန်းနာလို့ထင်ကြလူတီများတဲ့မာဘောရမြင့်ဆရာတော်ကြီးကိုယ်တိုင်ဖေသနာတော်မူခဲ့သောဆေလူအားစီတို့မို့နောက်ကိုတန်အီရှိချက်ခါရတော်ကြီးအကြောင်းကိုတင်ဆက်ပေးသားမှာဖြစ်ပါတယ်မာဘောရမြင့်ဆရာတော်ကြီးရွှေနှစ်တော်တာကိုစတင်ရောက်ခွာစအချိန်မန္တလေးကကျောင်းစင်းအင်ဂျင်နီယာလုံခဲ့တဲ့ဦးဆန်ကျောင်းတော်ဆောက်လုပ်နေရင်လောအားပေးခဲ့တယ်မှာတလားခက်ရှိနေခဲ့ပြီဖြစ်၏နေခဲ့မှာမှာလောအားပေးပြီးညဘက်အားလက်ချင်ရောက်တဲ့အခါအာနာပါနတရားထိုင်ဤဂုံတော်ပွားဤမေတ္တာပို့ပြီးမှအဲ့ဤနနဆောသောမေတ္တာခံယူဤတရားမှာတော့ဆရာကြီးကိုတန်နေပြီးတွေ့တော့မြို့မှာနေရင်ပဲကိုပိုင်အိမ်လည်းမရှိပါဘူးဖျားအိမ်ငါးပြည့်နေရပါတယ်အလောက်ကလည်းမရသေးပါဘူးဖျားရှင်ပြနီလန်းပေးရင်တော့ကောင်းမှာပဲဟုညဉ့်ညူနေမိပါတယ်နောက်နေ့နနရောက်တော့ဆရာကြီးကဆန်ချောင်းတော့ကနေထွက်လာပြီးဆရာတို့လိုလောကုထသမားတွေကတော့မတုံးဘူးပေါ့တကာတို့လိုလောကီသားတွေအတွက်တော့လိုအပ်တယ်ခေါင်းကခေါင်းကြီးကပရပန်းနဲ့ညီလိုရတာဆေလူအားစေကာရာလို့ခေါ်တယ်။ဟောဒီမှာကျုပ်လည်းရေးမှုနဲ့ပြန်ရေးထားတာရဲဥဆိုကလည်းရေးမှုစာပြေလေးတစ်ခုပေးလာ၏။ထိုအင်ဂျင်နီယာလေးကယုံကြည်စွာဖြင့်တနေ့တရားရှိခေါ်ရအောင်ရဖက်ပူဇော်၏။ဘလော့အလိုမျိုးများနေ့စဉ်ရအောင်ပူဇော်၏။ယနေ့မှာတော့ကိုပိုင်တိုက်ကိုပိုင်ကားနဲ့လုပ်ငန်းများစွာလုပ်ကိုင်၍မန်လေးမြို့တွင်အောင်မြင်သူတို့ဖြစ်နေတော်၏။ဆေတော်ကြီးပေးသနာခဲ့သောဆေလူအားစေကာရာတော်ကိုပေးသက်မြတ်ရဖက်ပူဇော်နိုင်ရန်အတွက်ဖော်ပြပေးလိုက်ပါတယ်။စေလွာစေကရာအုံနောရစ်စတိရစ္ဆမာနောနေနာနေနေနာဥတ္တမောနေနာနေနေနာဗောမိယာဇာနောအိတိပိတောဘဂဝါဟုတ်တာအိတိမန္တာဒုက္ခဝါအိတိပုဒ္ဓေတရဏံသဲ့ဘိတိဝပိယံမမအိတိဓမ္မေတရဏံသတုမာရာဇာပိယံမမအိတိတန်ဂေတရဏံအိတိပုရိတာပိယံမမသဲ့ဘိအန္တရာဝိနတန်တုဒီကာတာကိုရွေးဖက်ရမှာဆောင်းရံညံ့ကြက်တွေရှိပါတယ်အဲ့ဒါကတော့မိမိနေအိမ်မှာထွက်ခါနေတရားကိစ္စရင်ဆိုင်ရန်တော့ရောက်မိအခါအိမ်တွင်းစနေတော့မှဒေကောက်တိတိဖျားကိုအာရုံပြုရွတ်ဖက်ပူဇော်ပြီးမှသွားရပါမယ်။စီဝိုင်းကိစ္စဆောင်ရွက်ရန်သွားသည့်အခါအိမ်တွင်းရာဦးတော့မှဒေကောက်တိတိဖျားကိုအာရုံပြုရွတ်ဖက်ပူဇော်ပြီးမှသွားရပါမယ်။အမည်ကိစ္စအတွက်သွားရောက်တော့တနင်္ဂနွေတော့မှဒေကောက်တိတိဖျားကိုအာရုံပြုပြီးမှသွားရပါမယ်။ကျဲမိုင်ကိစ္စအတွက်သွားရတော့အင်္ဂါတော့မှဒေကောက်တိတိဖျားကိုအာရုံပြုရွတ်ဖက်ပြီးမှသွားရပါမယ်။တသက်ရတောင်းရတုမှနေကဖျားကိုမြင်အောင်အာရုံပြုပြီးမှစိတ်ဖြစ်တော်လည်းကောင်းစက်ဖြစ်တော်လည်းကောင်းရုပ်ပောက်ပူဇော်ပြီးမှသွားရပါမယ်မိမိယုံကြည်ရပေါ့ပြည်ညာဆောင်ရေးကောင်းမွန်ရသည်စွာပူဇော်နိုင်ကြစေလို့ဆန္ဒပြုတဲ့တုံးအပ်ပါတယ်ပေးတဲ့များအလုံးဆေလူအားကားတော်ကိုရုပ်ဖက်ပူဇော်ပြီးလူဝန်ဆန္ဒပြပြဝကြပါစေလို့ဆုမကောင်တောင်းပေးလိုက်ပါတယ်ခင်ဗျာ